ားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကလပ်သင်းမှာ membership ဝင်ခြင်းတဲ့အခါ official membership ဝင်တဲ့အခါမှာဘယ်လိုပုံစံလုပ်ရလဲဂျာစီတွေဘယ်လိုဝယ်ရလဲအားကစားအသင်းတစ်သင်းမှာကိုယ်စိတ်ကြိုက်ကိုယ်အားပေးတဲ့အသင်းတစ်သင်းမှာ membership ဝင်တဲ့အခါမှာဘယ်လို membership လုပ်ရလဲဆိုတဲ့မေးခွန်းတွေအများကြီးမေးပါတယ်မြန်မာနိုင်ငံမှာလည်း official membership တွေလည်းဖြစ်နေကြပါပြီ။ club အသင်းတွေရဲ့ official member တွေလည်းရနိုင်ကြပါပြီ။ဆိုတော့ကိုယ့်ရဲ့ကိုအားပေးတဲ့အသင်းကဟိုနိုင်ငံရဲ့ official membership club ဆိုပြီးမြန်မာနိုင်ငံမှာလည်းအားလုံးရနိုင်ကြပါပြီ။ Liverpool လည်းရှိတယ်, Arsenal, Chelsea, ပြီးတော့မှ Tottenham Hotspur ကရှိလားမရှိလားမသေးကြဘူး။ Manchester United တို့, Manchester City ပေါ့အသင်းတွေအားလုံးရှိနေကြပြီ။သူတို့က membership တွေကိုမြန်မာနိုင်ငံကိုစားပြုဝင်ပေးသလိုတချို့ဖန်ကလပ်တွေကနေနိုင်ငံသားကြီးကို membership ဝင်ပေးကြတာလည်းရှိပါတယ်။ဒါပေမဲ့ရှင်းရှင်းလင်းလင်းတောင်းတောင်းမတိကြဘူး။ဘာကြောင့်လဲ?ကျွန်တော်ကအင်္ဂလန်မှာနေတဲ့ဘောလုံးပွဲတွေကိုအစဉ်ဆက်သွားကြည့်နေတဲ့အခါ membership တွေဘယ်လိုဝင်ရလဲ?ကို membership ကိုအားပေးတဲ့ Arsenal အသင်းပြင်တခြား membership တွေကအဓိကကတော့ဗျာ membership တွေဝင်တာကအားလုံးကဒီပုံစံပဲဒီပုံစံကိုပဲသွားရတာဆိုတော့တစ်ခုနဲ့တစ်ခုတော့နည်းနည်းလေးပဲကွဲမယ်အားလုံးကတော့တူတူပဲဆိုတော့နံပါတ်1အနေနဲ့membership ဘယ်လိုဝင်လဲဆိုတဲ့အကြောင်းကိုကျွန်တော်သင်ပေးခြင်းပါတယ်ဆိုတော့ membership ဆိုရင်အကြောင်းပြောရင်ကျွန်တော်ဟာ Arsenal ပိတ်သက်ဖြစ်တာကြာပါပြီဒီကြားထဲမှာလန်ဒန်ကိုရောက်ပြီးခဲ့ကနေ Arsenal ဘောလုံးပွဲတွေကိုစပြီးကြည့်တာတော့ဟိုးတုန်းက2017လောက်ကစကြည့်ဘူးတယ်ဒါပေမဲ့တရားဝင် membership ကတ်ကင်ပြီးတော့ကြည့်တာက2013ခုနှစ် Norway City နဲ့ Arsenal ကနေ3ဂိုးတိုးနဲ့ပွဲပါအဲတုန်းက Mikel Arteta တကူသွင်းပြီး Podolski လာပြီးဂိုးသွင်းတယ်2ဂိုးလာပြီး3ဂိုးတိုးနဲ့နိုင်သွားတယ်မမရရကျွန်တော် membership ပထမဆုံးရတဲ့ပွဲမှာကျွန်တော်သွားကြည့်တာပါဒါဟာကျွန်တော်ရဲ့ membership ပါ membership ကိုကျွန်တော်မြင်လို့ရပါတယ်ဘယ်ဘက်ချမ်းပါကျွန်တော်ကြည့်ချမ်းမှာချမ်းဟင်းဆိုတဲ့ကျွန်တော်ရဲ့နာမည်ရှိတယ် membership issue number အပြည့်လည်းပါတယ်ဗျ3396518ဆိုတဲ့နံပါတ်လေးရှိတယ်ဗျအဲ့နံပါတ်လေးကိုတွေ့လာဗျအဲ့3396518 Mr. Chan Hing ဆိုပြီးရှိတယ် Arsenal membership issue ကတက်ဗျเนาะဒီလို membership ကပြားလေးမျိုးကိုဘယ်လိုပုံစံမျိုးလုပ်လဲ။ဘာတွေကျိုးပန်းရလဲ။ဘာတွေအကျိုးမြတ်ရလဲဆိုတဲ့အကြောင်းအဓိကပြောချင်တယ်။ဆိုတော့မြန်မာနိုင်ငံမှာ membership ဝင်ထားတဲ့ membership club တွေအများကြီးရှိပါတယ်။ဒါပေမဲ့နိုင်ငံခြားကနေ official membership ဝင်ထားတဲ့သူတွေကိုရှိကြတယ်။တချို့လည်းရှိတယ်တချို့လည်းမရှိဘူး။ကျွန်တော်ကနိုင်ငံခြားမှာရောက်နေတဲ့အခါမှာကျွန်တော်က advantage ရတဲ့အခါ membership ဝင်ထားတဲ့အခါမှာအဓိကကတော့ membership ဝင်ထားတာကျွန်တော်တို့ membership ဝင်ထားတဲ့အချက်ကဘောလုံးပွဲတွေကြီးဖို့ဘောလုံးပွဲတွေကြီးချင်လို့ကျွန်တော် membership ကိုဝင်ထားတာ။နောက်တစ်ခုပြောပြချင်တာမြန်မာနိုင်ငံမှာကပတ်စံရှိရင်ဘောလုံးပွဲလက်မှတ်ကိုလွယ်လွယ်ကူကူဝယ်လို့ရပါမယ်ပတ်စံရှိတိုင်းစီဇန်ဟိုးဒါတစ်ကက်တရာသီလုံးစာလက်ကလက်မှတ်အကိုမဝယ်ဘူးလားတရာသီလုံးစာလက်မှတ်ကိုဘာကြောင့်မဝယ်တာလဲအခုဘောလုံးပွဲတွေကိုအမြင်ဘာကြောင့်သွားမကြည့်တာလဲလို့မေးကြတယ်ပတ်စံရှိတိုင်းလွယ်လွယ်ကူလုံးလုံးမရတဲ့အချက်တစ်ခုရှိတယ်နံပါတ်1ကဘာလဲဆိုတော့ကျွန်တော်တို့အင်္ဂလန်မှာဘောလုံးပွဲတွေကြီးတဲ့အခါမှာဘောလုံးပွဲလက်မှတ်ကိုရောအင်းဆိုပြီးဘောလုံးပွဲရောက်မှဝယ်ရတာမဟုတ်ဘူးချိုတင်အွန်လိုင်းကနေကျွန်တော်တို့ဝယ်ရတာonline ကဝဲမှာဘောလုံးပွဲလက်မှတ်ရတာပြီးရင်ဘောလုံးပွဲလက်မှတ်ကိုကျွန်တော်တို့ membership မရှိဘဲနဲ့ဝယ်လို့မရဘူး membership မှာလည်းအစားစားရှိတယ်ဗျနံပါတ်1အနေနဲ့အင်္ဂလန်ကိုအလဲသွားတဲ့အခါတော့၎င်း Spain ကိုအလဲသွားတဲ့အခါတော့၎င်းကို့မှာဒါဒီလို membership လေးတွေရှိလို့ရှိရင်ဘယ်သူ့ဘုံမှာမျက်နှာငယ်စရာမလိုဘူး online ကနေခုခေတ်မှာပေါ်ပါတယ် visa card တွေ master card တွေတိတ်ပေါ်ပါတယ် visa card master card ရှိတာနဲ့ membership ဝယ်လို့လုပ်ရပါတယ်မြန်မာနိုင်ငံမှာလည်းပေါ်ပါတယ်ဆိုတော့နံပါတ်1အနေနဲ့membership ရှိမှဘောလုံးပွဲလက်မှတ်ဝယ်လို့ရမယ်ဘောလုံးပွဲလက်မှတ်ဝယ်လို့ရတဲ့အခါမှာဘောလုံးပွဲကြည့်ခွင့်ရမယ်ဆိုတော့ membership ကနေဘာတွေအကျိုးမြတ်ရမလဲ membership မှာအစားစားရှိတယ်ဗျကျွန်တော်က Arsenal ပိတ်သက်ဖြစ်တဲ့ကြောင့် Arsenal membership အကြောင်းကိုပဲအရင်ပြောပြမယ် Arsenal မှာ season holder ticket ရှိတယ် season holder ticket မှာ2မျိုးရှိတယ် away season holder ticket နဲ့အိမ်ကွင်း season holder ticket ဆိုပြီး2မျိုးရှိတယ် season holder ticket ဆိုပြီးတော့တရာသီလုံးစာလက်မှတ်က2မျိုးရှိတယ်ဗျအဝေးကွင်းတွေကြီးပဲသွားကြည့်ရတဲ့ season holder ကအဝေး season holder ticket ရှိတယ်အိမ်ကွင်းတွေကြီးပဲကြည့်ရတဲ့အိမ်ကွင်း season holder ticket ရှိတယ်အများပြည်က season holder ticket လို့ပြောလို့ရှိတာနဲ့ပြောလိုက်ပြီးဆိုရင်အိမ်ကွင်းရဲ့ပွဲစဉ်16ပွဲစတိုက်ကြည့်ရတယ်ပြီးတာနဲ့ league player တို့ UEFA Champions League ရှိတဲ့ခါမှာ Champions League ဒါမှမဟုတ်ရှင် FA Cup ဒီလိုပွဲစဉ်တွေကိုဦးစားပေးစနစ်နဲ့လက်မှတ်ဝယ်ခွင့်ရတယ်ဒါပေမဲ့ခုန16ပွဲရတော့ automatic ပါတာပြီးသားပါနောက် league player ရဲ့ FA Cup ရဲ့စုစုပေါင်းတရားဒီလုံးစာအတွက်ဆိုရင်သူတို့25ပွဲလာမှသူတတ်မှတ်ပေးတယ်အဲ့အတွက်ကိုတစ်နှစ်တစ်သိန်းနဲ့တစ်သိန်းနဲ့မတူဘူးဗျအာစနယ်ဟာကမ္ဘာမှာဘောလုံးလက်မှတ်ခဈေးကြီးဆုံးအသင်းပါလန်ဒန်မြို့မှာရှိတာတကြောင်ဘာကြောင့်လဲမသိဘူးအာစနယ်ဟာကျွန်တော်တို့လန်ဒန်မှာမရောက်ခင်ကျွန်တော်မြန်မာနိုင်ငံမှာရှိနေကကမ္ဘာမှာလက်မှတ်ခဈေးကြီးဆုံးအသင်းပါအာစနယ်ရဲ့ season holder ticket တရားဒီလုံးစာလက်မှတ်ရဲ့ဈေးပေါ်ဆုံးလက်မှတ်က Manchester City ကတရားဒီလုံးစာလက်မှတ်ဈေးပေါ်ဆုံးလက်မှတ်နဲ့ကျွန်တော်နှိုင်းရှင်ပြပါမယ် Manchester City ရဲ့
Etihad Queen ha bida 5000 jo sat ma de ai queen ma season holder cheapest bo ze po song cheapest season holder ticket la mat 100 di long sa pwae sin 19 pwae ya ni up to 25 bo 19 pwae ya ni 35 pwae thi shi de 100 di long sa la mat ta khu go nyama ngwe ga paung a phin 380 ne 400 ja ma be shi de so lo paung na dabaung 2000 ne be twa au da ro khu lo de paung si ja ni a chein bo a yin nong a chein ni so yin dabaung 2000 ne twa au nyama ngwe 8 thain ma shi bu da 19 pwae no a ne thong 19 pwae ga ni 25 pwae thi mini guarantee chi ya ma Aragu, Yamangwe up here, shit they machine. Tango say they are, say they no machine, shit they machine. Daga, Manchester CDA, Premier Lima, Zibozon season holder ticket. Asne, yes, Zita Dado season holder ticket, ha. Dagaro Genoa, Nazoma machine. They are the Loza season holder ticket, Zibozon Lamaga, Town Tonya Shide, Pound Town Tonyano, Manchester City got Pound Tonya Jo machine. The town Niba Guare, Yamangwe the towns away, the towns away, and Yamangwe Taina Seba, Geno Uma Jobia. 36ဒိန်းရှိပါတယ်ဆိုတော့မန်စီးတီးကရှစ်ဒိန်းပဲရှိတယ်အာစနယ်က29ဒိန်းရှိတယ်ဆိုတော့ဘာကွာလဲတူတူပဲမန်ချက်စတာစီးတီးကစကူးပွဲကနေ25ပွဲတိကြီးရတယ်အာစနယ်လည်းစကူးပွဲနဲ့25ပွဲကြီးရတယ်ထူးထူးခြားခြားဘာမှပုံမပါဘူးဒါကဘာဖြစ်လို့လဲဆိုတော့လန်ဒန်မြို့မှာလိုလာတဲ့ပုံပြီးဈေးကြီးပါတယ်ဒါကြောင့် Arsenal ပဲဖြစ်ဖြစ် Apozonga number 1 tier di long sa season holder ticket pi lo ma di gold membership platinum membership gold membership silver membership a season khwe da bya canon banya ne pi lo ma aw song ga chuno kain tha de red membership chuno ro wa pyo ma bo ba chaung tier di long sa la wet min mo we da le da so min pwe dai chi ya ma bo mho bu ba chaung le da ka ba long ma shi de be a ga sa pyan pwe ma so tu wa tu ya di sa la mat ti shi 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 da bi da ba di nya ma membership we de a kha ma membership စဝင်ပြီဆိုတော့ねသူတို့ကစပြီးတော့ကျွန်တော်တို့နံပါတ်လေးတွေပေးပါတယ်ဒီမှာဆိုရင်ကျွန်တော်ဆိုကျွန်တော်နံပါတ်ဆိုရင်ရှိလိုက်3 3 6 5 5 8 10ပေါ့เนาะဒီလိုနံပါတ်လေးတွေပေးတယ်ဗျဆိုလိုတာကကိုစဝင်တဲ့အချိန်မှာ membership ဝင်ဖို့အတွက်ဘောလုံးပွဲတွေလက်မှတ်ရဖို့အတွက် Silver membership ဖြစ်ဖို့ဘာလိုအပ်လဲ Red membership ဖြစ်ဖို့ဘာလိုအပ်လဲ Red membership ကတော့လွယ်တယ်တရာဒီလုံးစာအတွက်ကို member ကြီးကပေါင်30ပဲပေးရတယ်ပေါင်တန်းပေါင်30ဆိုမြန်မာငွေက6000ပဲရှိတယ်အာတနစ်စာပေါ့နော်ဘလုံးရာဒီအစကနေဘလုံးရာဒီအစုံကျွန်တော်ကရာဒီအကုန်ကမေလကုန်မှာကုန်ပါဟုတ်ကျွန်တော်ကဒီ match လာမှာတော့ဝင်လို့နှစ်လပဲကျက်လို့နောက်နှစ် match လာမှာဆိုမရဘူးသူကဘယ်နေရာကဝင်ဝင်တရာဒီလုံးစာသူတို့ကတတ်မှတ်တာသူတို့တတ်မှတ်ထားတဲ့အပိုင်းလေးထဲမှာဝင်မှရတာအဲ့လိုမျိုးဆိုတော့membership ရတဲ့အခါမှာသူတို့ကအဲ့ membership ဝင်ထားတဲ့လူတွေကိုအခုလိုမျိုးအမှတ်တရလက်ဆောင်လေးတွေပေးတယ်တစ်နှစ်တစ်ခါတရား season season ticket ပေါ့ season handbook ဆိုတဲ့ဆောင်လေးတုပ်ပေးတယ်အခုလိုမျိုးတစ်နှစ်အမှတ်တရဟာလေးတွေပေးတယ်ပြီးရင်ဒီလို muffler လေးတွေပေးတယ်ဗျာဘလုံးပြည့်သက်တွေကိုတစ်ကဘာလုံးမှာရှိတဲ့ပြည့်သက်တိုင်းကို muffler လေးတွေပေးတယ်အဲ့လိုပေါ့အမှတ်တရပစ္စည်းတွေဒီနေ့ဆိုရင်ကျွန်တော်က muffler အနီလေးတွေရကျွန်တော်တို့မြင်မှုမှာပေါ့ဘလုံးဘွဲတပွဲသွားတဲ့အခါမှာ muffler တူတူလေးတွေနဲ့လေဒီလိုမျိုးဝေ့ရမ်းနေတာလေးမြင်မှာဘာကြောင့်လဲအဲ့ဒါ club တော်တော်များများကသူတို့ရဲ့ membership ဝင်တဲ့အခါမှာပေးထားကြတယ်ဆိုတော့ဒီနေရာမှာပြောချင်တာဟာ membership ဝင်လိုက်တဲ့အတွက်ကြောင့်ဘာဒီဂျိုးမြတ်ခံစား권ရှိမလဲကျွန်တော်ပြောလို့ပေါ့ကျွန်တော်က red membership ဖြစ်တဲ့အခါမှာဘလုံးဘွဲတွေကိုကျွန်တော်က membership ကအနေဆုံးဖြစ်တဲ့အခါမှာစပါတော့ဥမာArsenal နဲ့ Manchester United ကန်တဲ့အခါမှာလက်မှတ်က6000ရှိရဲအဝေးကွင်းလက်မှတ်ကို Arsenal က 10% ကနေ 15% ကို United ပြည်သက်တို့ပေးလိုက်ရတဲ့အခါမှာကျန်တဲ့လက်မှတ်တွေကိုကျွန်တော်တို့ဝယ်ရတယ်။9000ကျက်4000ကျော်က4000ကျော်5000ပတ်ဝန်းကျင်ကို membership တွေပေးတဲ့အခါမှာကျွန်တော်တို့က membership သမားတွေဟာလက်မှတ်4000လောက်ပဲကျန်တယ်။အဲ့
ไอ้จันเนี่ยเล่มดีกูกูยังมาบ้านเชื่อเส้นดำมือดีบีตู้ยันเนี่ยตู้ยาวนะเนี่ยถ้าบอกทีจันนี่ร้านนี้มาซีซั่นฮูดาติกกะปัวลู่ยาวเนี่ยเส้นเส้นบอกวีไอพีดีโอยาวเนี่ยเส้นเส้นเนี่ยจันนรู้ว่าบูรุนี่เรามาเวียร์เลยจันนรู้ยิ่งชี้ยาวเนี่ยขามาคงว่าติงเนี่ยจันนรู้ลูจีเนี่ยเนี่ยไม่ยาวบูซีจีเนี่ยคงมีเบจันเนี่ยถ้าเป็นแม่จันนรู้วิเชียร์จะมีชิมว่าเจ้าเลยจันนรู้ยังมาบ้านเชื่อกันเน่นี่ลูสรุปทีลงนี้เนี่ยมันมาใช้ยาบูตัวส่วนบาลูอะไรบอลงบัวมีมีจีอะไรจันนรู้บอลงบัวตัวบัวตัวจีได้จันนรู้ตัวไหวบีได้ตัวไม่บีได้ปะแต่ก็เองกูมาจีได้บัวแต่ก็ลูกกูว่าเวกุนบัวกูตัวจีในเมื่อส่วนยังเวกุนตัวกูจันนรู้ตัวไหวบีได้บัวมีมีจีได้ขามาอ๋อลูกไหวลีได้ยาได้ขามาถ้าบอกเวกุนอะไรยาดีกูสักกูเวชิงกูว่ากับบัวได้บาลีตัวจีได้ขามาบัวนั่นเสดงเดียวพี่ได้ขามานั่นเสสิ่งเราพี่ลูกชิงกูว่านั่นสังอามายาได้ขามาบลูบาลีทุกอย่างมุชเลยตัวมาแอฟริกาไปบัวบลูบัวรูซิมิฟายเนี่ยบัวรูจากูมาลูกเดียววันเบลกูมาลูกเดียวบัวมีอะไรบ้างแอฟริกาซิมิฟายเนี่ยรูแอฟริกาดีบลูบัวรูเอฟริกาซิมิฟายเนี่ยบลูบัวรูถ้าเราแชมเปี้ยนลีกบลูบัวรูยูเอฟเอบลูบัวรูดีลูบัวมีอะไรข้าใจเองนั่นหมายถึงเนี่ยซีซั่นโฮลด์ติ๊กเกอร์ทั้งหมดเลยมาบีบ่าวบ้าจังเลยสุดๆบลูบัวสุดเลยหากาคุยนั่นเนี่ยตัวเด็กขามาจุนรู้ก็รู้แล้วไม่อะไรขามาคุณน่ารู้บัวเนี่ยมีอะไรจีจีทาร์ดขาตัวอัตมาเดียวป่วยงาเสียชีอะไม่รู้ตั้มาลูชินป่วยงาเสียชีเลยลูอารมณ์อุจาร์เบบีรอจันนรู้แล้วมาท้าบารออุมาลีบาบุกะเชมีลีบูลูเวตเต้หน้าตาของเนี่ยหน้าท้องจอยาเลยแต่พักก็ท้าบารอหน้าทอดนางโฮสบ้ากันเลยหน้าท้องจอยาเลยช่วยตรุษแล้วมันหน้าท้องจอกูปีเดียดีกับมีอาชีพอะบลูคุยไปเลยสุดาจันนรู้เบียจินะคุณอารมณ์อยู่วิ่งเว้นป่วยดีตัวชีเดลูมีอาชีพกูตรุษป่วยลีแต่ป่วยป่วยปีเลยที่ขามาท้าบารอน่าสงสารดีกูป่วยงาเสียชีเลยลูอุจาร์เบบีเมื่อช่วยป่วยถ้าว่าเราไอ้ลูกเรียกตัดเต้าไปไหมสไอ้ลูกเรียกตัดเต้าปีนี้ซีซั่นโฮลด์ติ๊กเกอร์กันเนี่ยรันดัมแม่นายกับยาการแม่เป่าชินเนี่ยลูกเป่าด่าไอ้จ้าเองคุณดานเนี่ยรันดัมแม่นายบีดูถ้าบีเด้บีเรามาซ่าซ่าตัวเราคุยบีด่าถ้าพลาบวยดีบ่มันบ้าชิเส้นดำเนี่ยมาคุณรู้พลาบใหญ่บวยดีมาจุนรู้ก็ตัวบีจี้ยาสุดยอดจุนรู้เนี่ยดูมันบ้าชิมีมีชีเด็กมาจุนรู้มาเวกเว้นบวยดีบวยจี้บวยกางในชีลูกเช่นจุนรู้ว่าลูระเรียบบูบีปคาลิจ่าเองลูระเรียบบูบีเปอร์เซ็นต์คนเนี่ยคาลิจ่าเองเนาะพี่แมนเชสเตอร์ยูไนเต็ดโอ้เชลซีลิเวอร์พูลโอ้ยทวิตดาริชี้จ้าวันเลยไอ้ที่มาเฟซบุ๊กมาเลยชี้เด้ลัมเบอร์กูจุนรู้ว่าเวียร์เลยพี่จุนรู้ไอ้เว็บไซต์ที่เป็นชี้เด้วันบีโร่ที่เอาอย่างกันลัมเบอร์กูชี้ลูชินจูรู้ชิมารีเควสต์ลูบีโร่เวียร์เลยไอ้มาซีกันเจ็ดคู่เขาหน้าการอ๋อเฟซเบลูลูคอร์เดอออริจินัลไพรซ์บ่ก็แล้วก็งาเสียยาวเองงาเสียไปปูยาวยาวอะไรปูยาวลงมีอ่ะปูยาวลงชิ้นแพงอะไรเนี่ยสรุปจุนรู้ก็วันยาเลยนั่นคือก็มันบาชีวันลงชิ้นจุนรู้ว่าไซเดวันไหนขามาจุนรู้บอกเลยบอกคุณนั่นว่าว่าไซเดวันไรบีสุดอันนี้ไอ้มาที่ join มันบาชีสรุปวันไรลงชิ้นที่อาทิตย์ลงจากกูปองตงเสร็จแล้วไปปีอะไรไอ้ที่อาทิตย์ลงจากปองตงเสร็จไปปีลงชิ้นคุณนั่นจุนรู้บอกเลยบอกคุณลงมือ facilityกูรู้มาฟลาลีดีและซาวลีดีตัวปีเลยแต่นี่จะขาปีเลยเนี่ยทำไมน้องนี่ปีกันนี่หน่วยอาทิตย์เจ้าส่วนในตัวมาซีบูเรนเอาในตัวกูตัวรามายโลนี่พี่จันนรู้ว่าจะรอมันมาชิบเป็นตัวยาละซีซั่นฮูดาติกเกตมาจากอารมณ์มาบูยาดีกงมีส่วนในที่อาทิตย์ลงจากอุปสรรคพี่ตัวมาตัวซีซั่นฮูดาติกเกตแต่แกลูกกูก็ซีซั่นฮูดาติกเกตไก่ทายเนี่ยมาตัวมูส่วนกูซีซั่นฮูดาติกเกตกูเพลย์ไลฟ์บีโร่ซีซั่นฮูดาเวทินลิสบ่เศร้าในเรื่องที่กูตัวสาธุเลยจ้ะสุดๆตอนดาวน์ยาบดูมากูซีซั่นฮูดาติกเกตดีอาทิตย์มากูมาจีจีเนี่ยน้องมงาซีซั่นโฮลด์ติ๊กเกอร์ชีเดมีอยู่มาแล้วเปล่าเช่นทวิตเตอร์มาลูจินเนกของเนี่ยอาจีบะสรุปกูก็จุนโอก้าลูมิอาซีซั่นโฮลด์ติ๊กเกอร์กูแบบบอลลูมเวดตัวจิโรชินจุนโอก้าจุนโอเนเมเนไม่ยาบูทีป้ายชินเย่เนเมเนตัวเอครีดิตอารมณ์ตัวเวย่าเลยทำไมตัวก็ตัวมจิจินเนี่ยขามาตัวเอติ๊กเกอร์เลโก้ตียาดีง่ายเลยเด็ดบ่สรุปคุณน่ะมันมาชีเดวันเนี่ยขามามีมาในงานมาเลชีบาร์เลยมีมาในงานนี้ออฟฟิเชียลมันบ่าววันเนลูเลมีอาชีบาร์เลยนั่นหมายถึงเนี่ยจุนโอรู้ว่าไซด์ดีมาวันบ่าวันบีโรชินjoin membership ဆိုတဲ့ကဟာကိုဝင်လိုက်ဒီနေရာဒီကတော့နောက်ကြနေပြန်နောက်ရာဒီကျွန်တော်ပြောပြတာနောက်ရာဒီကြရင် join membership ဆိုတဲ့အပေါ်ကကျွန်တော်တို့နံပါတ်1နေနဲ့ website မှာ register လုပ်ဖို့လိုတယ် club အသင်းတွေရဲ့ website မှာပြီးတာနဲ့ join membership ဆိုတာဝင်တယ်ပြီးတော့မှအနေဆုံး membership ကနေစဝင်ရတာအနေဆုံး membership ဝင်ပြီးတာနဲ့တရားသီးစာမပေးရဘူးတစ်နှစ်စာအရင်ဆုံး membership ကြီးပေးရတယ်ပေါင်40ပေါ့မြန်မာငွေတစ်သိန်းမှစီမံမှာအလုံးစုံပြီးတာနဲ့ကိုယ့်ကိုmembership ကအတိမတ်ပြုတယ်ဆိုတော့လက်တာတစ်ခုပို့ပေးတယ်ပြီးတာနဲ့ကိုကိုဒီလို membership ကပြားလေးပေးတယ်ပြီးတော့မှခုနလိုအမှတ်တရပစ္စည်းလေးတွေကိုကိုပေးလိုက်တယ်ပြီးပြီဆိုတာနဲ့အဲ့ဒီလူတွေကနိုင်ငံတကာရောက်နေတဲ့အခါမှာဘလုံးမွဲတွေကြည့်ချင်လို့ရှိရင်လူများကိုအောက်ကျစရာမလို့ website ထဲဝင်လိုက်တာနဲ့ဒီကိုမှ membership ရှိတဲ့အခါမှာ club သင်းရဲ့ ticket နဲ့ ticket information ဆိုတဲ့ဒီ category line လေးတွေဝင်လိုက်ပြီဆိုတာနဲ့အဲ့ထဲမှာဘလုံးမွဲတွေရဲ့လက်မှတ်တွေရှိတယ်ကိုကဘယ် membership ထားပါတော့ silver ကိုဘယ်ရက်နေ့မှရောက်မယ်
goal go bay မှာရောက်မယ် red membership ကိုဘယ်ရက်ရောက်မှာဆိုတော့အစင်းစင်သူကကြေညာထားတယ်အဲ့ထဲကိုကဝင်ထောက်ပြီးတော့ ticket information လေးကိုကြည့်ပြီးတော့ပတ်စံကျွန်တော်ပြောပြီးတော့ visa card လေးနဲ့ပတ်စံပေးလိုက်မယ်ဆိုရင်ဒီ member ဒီ ticket လေးတဲ့ကိုလက်မှတ်အသက်ဝင်သွားပြီကိုကဆူဗီနီးယားအနေနဲ့ဒီ ticket လေးကိုအပတ်တရသိမ်းနေတယ်ဆိုရင်တော့ဘလုံးပွင့်ရှင်းရောက်တဲ့ခါမှာ ticket information ဆိုတဲ့ sign board အောက်မှာရှိတဲ့ကောင်တာကိုသွားပြီးတော့ဒီ membership card ပြားလေးကိုပေးကိုယ့်ရဲ့ ID ဆိုရင် ID ပေါ့ဗျာဒီလိုကိုယ့်ရဲ့ ID လေးကိုပေးပြီးလို့ရှိရင်လက်မှတ်လေးကျွန်တော်ထုတ်ပြစေလို့ပြောလို့ရှိရင်သူက paper ticket လေးထုတ်ပေးလိုက်တယ်အားကြရင်ဒီကပ်ပြားထဲမှာအသက်မရှိတော့ဘူးခုနကလို paper ticket လေးနေနေကွအားကြရင်တော့ကိုကသိမ်းထားလို့ရတယ်ဘလုံးကွင်းကိုဝင်တဲ့အခါမှာကျွန်တော်တို့ဒီကပ်ပြားလေးကိုဒီကပ်ပြားထဲမှာအသက်ရှိသေးတယ်ဆိုရင်ဒီကပ်ပြားလေးကိုကျွန်တော်တို့ကဒီမှာအနောက်မှာပါတယ်ဗျာ scan ဖတ်လို့ရတယ်တလားဒီဟာလေးတွေကိုအပေါက်လေးနဲ့ထိုးထည့်လိုက်ပြီး scan ဖြတ်သွားပြီးတော့ဒီလိုထိုးလိုက်ပြီးဆိုတော့ ਨੇ ကွင်းထဲကိုဝင်သွားလို့ရပြီဒီလိုပုံစံမျိုးဆိုတော့ကျွန်တော်ပြောချင်တာက membership ဝင်တဲ့အခါမှာအရန်ကိုလွယ်ကူပါတယ်အဲ့လောက်ကြီးမခက်ဘူးပြဖန်းနေဖြစ်စရာမလိုဘူးငါမလုတ်တက်လို့ဆိုတော့မြေကျွန်တော်တို့ပြအခုခေတ်လူငယ်တွေဟာလေလက်မတောင်ဝယ်တက်နေပါပြီဘယ်နိုင်ငံကိုဘလို့သွားမယ်ကိုကိုတိုင်ဟိုတယ်တွေကိုဘုတ်တက်ဘုတ်ကင်လုတ်တက်နေကြပြီလေလက်မတွေဝယ်နေပြီဆိုရင် membership ဝင်တာလွယ်လွယ်လေးပါကို့မှာ visa card ရှိဖို့လိုတယ်ပြီးရင် club thing ကကိုအားပေးတဲ့ club thing ရဲ့ website ထဲကိုဝင်ပါ official member ဆိုတဲ့ membership ကိုကျွန်တော် membership ကနှစ်မျိုးရှိရနော်တစ်ခုက membership တစ်ခုက website ရဲ့ register နော် website ရဲ့ register မဟုတ်ဘူးmembership ဆိုတာကိုဝင်လိုက်လို့ဆိုရင်အဲ့ membership မှာနံပါတ်1အနေနဲ့ official highlight တွေကို club သင်းရဲ့ website ထဲကနေကြည့်လို့ရတယ်ပြီးတာနဲ့ကိုယ်နိုင်ငံခြားရောက်တဲ့ခါမှာဘောလုံးပွဲတွေကိုဒီ membership နဲ့ဝင်ပြီးဝင်ဝယ်လို့ရတယ်ဒါဆိုရင်ပုံမှန်အပြင်မှာကိုကမှောင်ခိုကိုပေါင်90တန်ကိုပေါင်300လောက်ပေးရမယ်တူတူဒီလက်မှတ်နဲ့ဆိုရင်မူရင်းဈေးတိုင်းပေးရတယ်ပေးပြီးဝယ်ရတယ်ဒါအတားအကျတစ်ချက်ပြီးတော့တနေ့တစ်ခါဒီလိုမျိုးလက်ဆောင်လေးတွေကိုသူတို့ကပေးတယ်ဒါပေမဲ့ကျွန်တော်တို့တနေ့စာဝယ်ထားတဲ့ခါမှာတနေ့စာအတွက်ပဲသူတို့ကကောက်ပါနဲ့နောက်နေ့ကြော်ပါလို့ရှိရင်သူကကလကအစ်ွာဖြစ်သွားတယ်ကိုကတက်တန်းပြန်တို့ရတယ်ကိုကဒီလိုပွဲစဉ်တွေကိုအမြဲတမ်းကြည်လာတဲ့အခါမှာ membership ကတက်တန်းကြာလာပြီးပွဲစဉ်တွေလည်းများလာပြီး point တွေများလာလို့ရှိရင်ကိုရဲ့ဒီ red membership ကနေ silver membership ကိုတက်သွားတယ် silver ကနေဒီဘောင် silver ကနေ canon canon ကနေ gold membership အစစ်စစ်တက်သွားတယ်ဗျာဒီကြားထဲမှာကိုဟာကလပ်သင်းကို season holder waiting list ဆိုတဲ့တရားသီလုံးစာလက်မှတ်ကိုစောင့်နေသူဖြစ်ဝင်ဆောက်ချင်လို့ရှိရင်ဝင်ပြီး queue လုပ်လို့ရတယ်ကလပ်သင်းမှာအသင်းတိုင်းမှာရှိတယ်ဗျာ Chelsea Arsenal Liverpool အကုန်ရှိတယ်အဲ့အသင်းတိုင်းကိုဝင်ပြီးတော့ဝင် queue လုပ်လို့ရှိရင်၅ပေါင်အပူပေးရတယ်ဗျာပေးလိုက်လို့ရှိရင်သူကကိုယ့်ကို season holder membership ထဲမှာထည့်ထားတယ် waiting list ပေါ့ဗျာဒါပေမဲ့ဒါက waiting list ကအရန်ခတ်တယ်ဘာကြောင့်လဲဆိုတော့ Arsenal ဟာပြီးသက်6000ရှိတယ်ကျွန်တော် Liverpool ကိုကျွန်တော်တစ်ခါသွားတုန်းကဒီလိုကျွန်တော်ပြောပြတာဗျာသူ membership ဝင်ဖို့အတွက်သူဘလောက်စောင့်ခဲ့လဲကျွန်တော်ပြောပြမယ်။ Liverpool ကပြည်သက် 5,000 ကျော်ပဲဆက်တဲ့အခါပြည်သက်တွေကလည်းလိုချင်တယ်။ဆိုတော့ membership ရဖို့အတွက်ထားမှာတော့ကျွန်တော်က Arsenal membership ဖြစ်လို့ Arsenal ပွဲတွေကိုစင်စက်မပြတ်ကြည့်နေရင်ကကျွန်တော်ရဲ့သားကို member ဝင်ချင်လို့ရှိရင်ကျွန်တော်ကဝဲရတာလွဲတယ်။အဲ့မှာအသင်းမှာဗျာ club အသင်းတစ်သင်းမှာ adult ဆိုတာရှိတယ်။နံပါတ်1အနေနဲ့သူကဦးစားပေးက young generation ရဲ့ old generation ကိုနံပါတ်1နှစ်ဦးစားပေးတယ်ဗျာ။ဆိုတော့ Arsenal မှာဆိုရင် young Ghana ဆိုတဲ့ဒီ Ghana Junior Ghana membership ရဲ့ပြီးတော့ Adult membership ရဲ့ Senior membership ဆိုပြီး3ခုရှိတယ် Adult membership နဲ့ Adult membership ကလွဲရင် Young Ghana နဲ့ Senior Ghana ပေါ့ဒီနှစ်ယောက်နှစ်ခုကလက်မှတ်ကအရန်သေးသက်တာနဲ့ဒါလက်မှတ်အကြောင်းပြောရင်းနဲ့ပေါ့ဘောလုံးပွဲမှာလက်မှတ်ဘယ်လောက်ရှိလဲမေးခွန်းတစ်ခုမေးထားတာရှိတယ်ဗျအဲ့မေးခွန်းကြောင့်ဖြေပြမယ်ဘောလုံးပွဲတစ်ပွဲဟာပုံမှန်အဖြစ် Arsenal အသင်းကပြင်းပြအဖြစ်ဘန်လီတို့နောက်အောက်ကအသင်းသေးတွေတို့ပေါ့ဗျာဘန်လီတို့ပဲလီဆိုဟိုးအောက်ကအသင်းငယ်လေးတွေအောက်ကဘုံမောက်ဘာညာဒီလိုအသင်းငယ်လေးတွေနဲ့ကန်နော်ဝေးစီးတီးဒီလိုပွဲမျိုးတွေကန်လို့ရှိရင်ဘောလုံးပွဲတစ်ပွဲကိုလက်မကပေါင်40ပတ်ဝန်းကျင်ပဲရှိတယ်မြန်မာငွေ8000နဲ့တသိန်းမှစီမံမဲ့ရှိတယ်ဒါပေမဲ့မန်ချက်စတာစီးတီးလိုအသင်းမျိုး Chelsea နဲ့ Arsenal လိုလန်ဒန်ဒါဘီမျိုး Arsenal နဲ့ Manchester United လိုမျိုးManchester Derby မျိုး Liverpool နဲ့ Manchester City လိုမျိုး Arsenal နဲ့ Tottenham Hotspur လိုပွဲမျိုးဆိုရင်လက်မှတ်ဈေးကြီးပါတယ်ပုံမှန်အားဖြင့်ကကျွန်တော်တို့ပြောလို့ပေါ့မြန်မာနိုင်ငံမှာဆိုရင်ပြဒီအောက်ဆန်းကွင်းမှာသွားတဲ့အခါမှာသူပနာကွင်းမှာသွားတဲ့အခါမှာ VIP ဆိုတာတသက်ရှိတယ်ရိုးရိုးအရှိန်အထူးတန်းနဲ့ဟိုဘက်ကဒီအရှိဘက်ပွဲကြီးဆိုပြီးအစခွဲထားတယ်လို့ပေါ့ကျွန်တော်တို့ရှိမှလည်းဒီလိုမျိုးရှိတယ်ဆိုတာက Arsenal မှာဆိုရင်တော့ Club Member လို့ခေါ်တဲ့ VIP အတန်းတွေဟာဘီယာတောက်လို့ရတယ်အစားတောက်ကျွေးတယ်အဲ့ဒါကလက်မှတ်တစ်စောင်ကိုအနည်းဆုံးပေါင်150เนาะပေါင်150ဆိုမြန်မာငွေ3သိန်းကနေပေါင်3,500 1,000အစားအစာအထိရှိတယ်မြန်မာငွေ30သိန်း30အထိရှိတယ်ဒါဟာ club membership ကျွန်တော်ပြောချင်တာဒီ membership မဟုတ်ကျွန်တော်တို့တာမ membership ကိုပဲကျွန်တော်ပြောပြတာဆိုတော့ဒီလို membership ဝင်လိုက်မယ်ဆိုရင်တစ်နှစ်ကိုပေါင်30လောက်ပဲပေးရတယ်ကိုက membership ဝင်လို့ရှင်ကိုနိုင်ကိုသူတို့ရအောင်ပို့ပေးတယ်ပြီးတော့မှအဲ့ membership ကပြားလေးကိုကိုကအမှတ်တရအနေနဲ့သိမ်းထားရင်သိမ်းထားကိုကပတ်စံက5,000 6,000
AC ပါကိုတွေ့အဲ့လောက်ကြီးဈေးမရှိဘူးသိန်းလောက်ကိုတစ်နေလုံးမှာတစ်သိန်းလောက်ငါသုံးနိုင်တယ်ဆိုရင်တော့ဒီလိုမှမရှိလေးဝယ်ပြီးတော့အမှတ်တရအနေနဲ့ကို့အသင်းကိုအဖက်ဘက်ကနေ support လုပ်လို့ရပါတယ်ဒီကြားထဲမှာကျွန်တော်တို့ဘောလုံးပွဲတွေသွားတဲ့ခါမှာ Arsenal ကကျွန်တော်တို့ကို message ပို့တယ်ဒီနေ့မှာဘယ်ရီက promotion လုပ်နေတယ်ဘယ်လောက် short ပေးတယ်ဆိုပြီးတော့သူတို့ကဒါသူတို့စီးပွားရေးလုပ်တာဗျာကျွန်တော်တို့အင်္ဂလန်မှာကစီးပွားရေးလုပ်တာအခုလိုမျိုးဘောလုံးဂျာစီတွေဝယ်တာကအစစီးပွားရေးလုပ်တာဆိုတော့ဒါဟာ membership တယောက်ဝင်တဲ့အခါမှာအစစရာ benefit ကိုပြောပြတာပါ membership ရှိမှဘောလုံးပွဲလက်မှတ်ဝယ်လို့ရမယ်ဘောလုံးပွဲလက်မှတ်ဝယ်မှဘောလုံးငွေမှသွားကြည့်လို့ရမယ်တကယ်လို့များကိုဟာ membership မဝင်ထားတဲ့လူရှိလို့ဖြစ်ရင်တော့မှကိုလုံး online မှာဘောလုံး website တွေရှိပါတယ်အဲ့ website တွေကနေလို့ဝယ်လို့ရတယ်ခုနလိုပေါ့ Arsenal နဲ့ဒီ Norwich နဲ့ကနာပေါင်40လောက်ကိုကိုက membership ဝင်ထားတဲ့အခါမှာပေါင်150လောက်ပေးရနိုင်တယ်ဗျမြန်မာငွေ8000လောက်ပေးရမယ်ဟာကို3သိန်း4သိန်းလောက်ပေးရနိုင်တဲ့အနေထားမျိုး2016ခုနှစ်2019ခုနှစ်ကဆိုရင်ကျွန်တော်တငယ်ချင်းတွေရှိတယ်ဗျမြန်မာနိုင်ငံကလာတဲ့အခါ Arsenal နဲ့ Liverpool ရဲ့ကံတော့ Arsenal ကအဲ့တုန်းက4ခုတခုနဲ့နိုင်တဲ့ပွဲမှာကျွန်တော်ဝယ်ထားတဲ့ membership ကပ်ပြားနဲ့ဝယ်ထားတဲ့လက်မှတ်က98ပေါင်ပဲပေးရတယ်သူတို့ဝယ်တာကပေါင်300ကျော်ပေးရတယ်ဒါလောက်ထိကိုဈေးကွာတာကိုကျွန်တော်ပြောပြတယ်ဒါက membership ဝင်တဲ့အခါမှာ simple ပဲဗျကျွန်တော်ပြောလို့ပေါ့website ကိုဝင် club ကိုဝင်ပြီးတာနဲ့ join membership ဆိုတဲ့နေရာလေးကို option လေးကိုဝင်လို့ရှိရင်အခုလို membership လေးတွေကိုဝင်လို့ရပါတယ်ပြီးတာနဲ့ဥရောပကဘလုံးပွဲတွေကိုဘယ်လိုဝယ်လဲကမ္ဘာဖလားလက်မှတ်တွေကိုဘယ်လိုဝယ်လဲဥရောပဖလားပြန်ပွဲကလက်မှတ်တွေကိုဘယ်လိုဝယ်လဲဆိုတဲ့အကြောင်းတွေကိုကျွန်တော်နောက်ပိုင်းဗီဒီယိုမှာထပ်ပြီးရှင်းပြမှာပါဒါကတော့အခုကျွန်တော်ဝင်ထားတဲ့ membership တွေရဲ့ပြန်ပွဲတွေဟာလေးတွေကိုကျွန်တော်တင်ဆက်ပေးတာပါနောက်တစ်ခုကဘလုံးပွဲတွေမှာအင်ဂျီဂျာစီပေါ့ဗျာဥမာဒီလိုဂျာစီမျိုးတစ်ထည်ကဘလောက် quality ကောင်းလဲမြန်မာနိုင်ငံက quality နဲ့ဘလောက်ကွာလဲဈေးနှုန်းဘလောက်ရှိလဲဆိုတာကိုလည်းကျွန်တော်တတ်တတ်ရှင်းပြပါမယ်ဒီကနေ့ကတော့ Arsenal membership Chelsea Liverpool Tottenham Hotspur အသင်းလိုက်များ United ဘယ်အသင်းဆို membership က simple ပါ website ထဲကိုဝင် join membership ဆိုတဲ့ option ကိုသွားပြီးတာနဲ့သူမေးထားတဲ့ option လေးတွေကိုဖြည့်ဗျာမြန်မာနိုင်ငံသူလည်းမြန်မာနိုင်ငံလိပ်စာပေးလိုက်သူတို့ကကို email ပို့လိမ့်မယ်ပြီးတဲ့အခါမှာကို့မှာ visa ကတ်လိုကတ်ပြားလေးတစ်ခုရှိရမယ်ပြီးရင်ကိုယ့်ရဲ့ DD အပြည့်စုံနဲ့ဖြည့်လိုက်လို့ရှိရင်တို့ကကိုယ့်ရှေ့ပတ်စံဖြတ်သွားမယ်ပြီးရင်ကိုယ့်ရဲ့ address ကိုကိုပို့ပေးမယ်တို့ကပို့ပေးမယ်မရရအောင်ပို့ပေးလိုက်တယ်ဒီလိုအမှတ်တရပစ္စည်းလေးတွေဒီလိုမာဖလာလေးတွေပြီးရင် power bank ဆောင်းလေးတွေခါကြရင်ဒီလိုအင်ဂျီတွေတောင်ထည့်ပေးတတ်တယ်ဗျာဒီလိုပစ္စည်းလေးတွေပေးတယ်ဗျာပြီးတော့မှကိုနိုင်ငံခြားရောက်တဲ့ခါမှာဘလုံးပွဲသွားကြည့်တဲ့ခါမှာကို့ membership လေးပြပြီးတော့ကတ်ထဲဝင်သွားပေါ့ခါလေးကြရင်ကျွန်တော်ကဒီမှာလေကျွန်တော်ကရန်ကန်နာမဟုတ်ဘူးအတော့ဖြစ်တဲ့ခါမှာကျွန်တော်ရဲ့ကပ်ပြားကိုတခြားတယောက်ယူပြီးသွားကြည့်လို့ရတယ်ဒီညမှာကျွန်တော်တို့ကဓာတ်ပုံမပါတဲ့ခါမှာကျွန်တော်ကပ်ပြားကိုတငိမ့်တဲကကြည့်လို့ရှင်ကျွန်တော်ကပ်ပြားလေးပေးလိုက်သူသွားကြည့်လိုက်လို့ရတယ်ဗျာဒီလိုမျိုးပြီးရင်နောက်ပိုင်းမှာ membership နှစ်ယောက်တူတူကြည့်တဲ့ခါမှာဘယ်လိုကြည့်ရလဲ membership ကပ်ပြားတစ်ခုကိုလက်မှတ်ဘယ်နှစ်ဆောင်ရလဲဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြပါမယ်ဆိုတော့ဒီကြတာတော့အခုလောဆယ်မှာကျွန်တော် information ပေးနေတာက membership ဘယ်လိုဝင်လဲနောက်တစ်ခုက membership တစ်ခုကိုကျွန်တော်တို့လက်မှတ်တစ်ဆောင်ပဲရပါတယ်ပြီးတော့မှ membership ရဲ့နောက်ွယ်ကဘာတွေရှိလဲဘယ်လိုမျိုး UK မှာ business ကိုဘယ်လိုလှောက်ရှားလဲနိုင်ငံတကာဘလုံးပွဲတွေလက်မှတ်တွေကိုဘယ်လိုမျိုးဝယ်လဲကမ္ဘာဖလားပြိုင်ပွဲလက်မှတ်တွေကိုရောဘယ်လိုဝယ်လဲအကြောင်းကိုထပ်ပြီးရှင်းပြမှာပါဘလုံး membership ဘယ်လိုဝင်ရလဲ membership ဝင်တဲ့အခါမှာ official membership ရတဲ့အခါအကျိုးမြတ်တွေဘာရလဲအဲ့ကအစင်ဘယ်လောက်ထိကုန်ကြမလဲဘယ်လို benefit တွေပြန်ရလဲဆိုတဲ့အကြောင်းနဲ့ဘယ်လိုပုံစံသူတို့သွားနေလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ရှင်းပြတာပါကျွန်တော်ရှင်းပြတာကိုအလုံးနားလည်ကြမယ်လို့လဲထင်ပါတယ်တကယ်လို့သိကျင်တာတွေကိုလည်းကျွန်တော်ရဲ့အခုဗီဒီယိုရဲ့အောက်က comment box ထဲမှာထပ်ပြီးမေးမြန်းနိုင်ပါတယ်ကျွန်တော်အတက်နိုင်ဆုံးပြန်လည်ဖြေချပေးမှာပါနောက်ပိုင်းသိကျင်တဲ့ဗီဒီယိုလေးတွေ request လုပ်မဲ့ဗီဒီယိုလေးတွေကိုလည်းကျွန်တော်အတက်နိုင်ဆုံးတင်ဆက်ပေးမယ်လို့ပြောရင်းနဲ့ကျွန်တော်ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုထူးပဲကျေးဇူးတင်နေနောက်ရာသီမှာခုလို membership လေးတွေနဲ့ဝင်ပြီးကိုယ့်ရဲ့ club team ကိုတထောင်တနေရာကနေအားပေးကြဖို့လည်း request လုပ်ရင်ကျွန်တော်ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်နေနော်